ကျွန်တော်တို့ review တော်လာရင်လည်းတကွာကျွန်တော်တို့ democracy အရေးမှာဒီမှာ1948ကနေစပြီးနော်ကြာဆုံးသွားတယ်ကျွန်တော်တို့ရဲ့အာဇာနည်အားလုံးကိုအရေးကြီးပုံတွေ10မိနစ်ညင်သက်ပြီးလို့ကျွန်တော်တို့အားလုံးပြတ်တယ်ခံပါတယ်အလုံးရပါပြီခင်ဗျာ။အင်းကြီးကိုလည်းပြီးလိုက်ပါတော့။ဒီကျမရင်အဲကျွန်တော်တို့တော့ဘောကံပဲကျွန်တော်တို့အင်းကြီးကအဝင်ကြီးဖြစ်တဲ့အကျွန်တော်ကမျိုးနဲ့ရောက်နေပါတယ်ပေါ့နော်။ဆိုတော့လာရောက်ပြီးတဲ့အတွက်ကောပြင်းချင်းကြောက်ချင်းစီတိုင်းပေါ့နော်။ organize လုပ်ပေးရတဲ့ဒီအားလုံးကိုရောကျေးဇူးများတင်ပါတယ်။ဒါကတော့ဒီပွဲပေါ့နော်။ဒါပေမဲ့ဒီထက်ပိုပြီးတော့အရေးကြီးတာကတော်နိုင်ရေးအတွက်။ဒီတော်နိုင်ရေးအတွက်တောက်လျှောက်ပေါ့လေ။ဒီလူတော်နိုင်ရေးကကျွန်တော်တို့အရင်အရင်တော်လိုင်းရေးဒီနဲ့မတူဘူးကွဲပြားမှုတွေရှိကောင်းရှိပေမဲ့ဟိုအဆက်ပြတ်နေတဲ့တော်လိုင်းတော့မဟုတ်ဘူးလို့ကျွန်တော်တို့ပြောလို့ရတယ်။အခုဒီလူတို့ဒီဟာဒီ generation Z လို့ပြောရဲအမြင်မျိုးဆက်တယ်နော်။ဆိုတော့ဟိုပြောရလို့ရှိရင်ကျွန်တော်တို့တွေ short track ခဲ့ကြတယ်သူတို့လည်းအဲ့ဒါတော့ကျွန်တော်ဒီနေရာမှာဝင်ခံပြီးတော့ appreciate လုပ်ရလိမ့်မယ်လို့ထင်တယ်။ဒီနေရာကိုပေါ်ပါပါရှိတယ်ဟို fashion တက်ကြနေမယ်ပေါ်ပါလေတော့နိုင်ငံရေးငါတို့စိတ်ဝင်စားအောင်ဆိုပြီးတော့နည်းနည်းလေး liberalize ဖြစ်တဲ့အချိန်မှာနေခဲ့ကြပြီမဲ့တကယ်တကယ်အရေးကြီးတဲ့အချိန်တိုင်းပြည်အတွက်လိုအပ်လာတဲ့အချိန်ကဒီလူတွေကဘရောမနောက်ဘူးစံစားဖို့လို့ပေါ့ပေးဆက်ဖို့လို့ဘရောမဝင်မလေးဘူးဆိုတာကမျိုးဆက်လိုက်ပြတ်သားခဲ့တာဖြစ်တယ် short track လို့မရဘူးဆိုတာတော့ကျွန်တော်ဒီလူတွေကိုကျွန်တော်တို့အများကြီးပုံပြူတယ်တဲ့ဒီပေးသွားခဲ့ကြတယ်ဒီလူတွေကနားစစ်ပဲဖြစ်တယ်ငါခေတ္တခေတ္တမှာဒီတရားကရှိနေတာဆိုတော့အတော်လေးကျမကပုံပြချင်ပါတယ်တင်ချက်ပေါ့အတိမတ်လေးပြချင်တယ်နောက်တစ်ခုကဘာလဲဆိုတော့ခါကြတော့ပြည်သူလူထုရဲ့ပေါ့ညှမမှုပေါ့လူထုဒီလွတ်လပ်မှုနဲ့တရားမျှတမှုနဲ့ဒီမိုကရေစီစနစ်ကိုညှမမှုကဒီမှာပုံပြီးတော့ determine ဖြစ်လာတယ်လို့ကျမတို့ပြောလို့ရတယ်ဆိုတော့အဲ့ဒါကလည်းပဲကျမတို့တွေပြောတယ်ဒီတစ်ခေါက်ညာမတော်တဆပေါ့အာနာပြန်သိမ့်လို့ရှင်တော့သွားပါပြီဆိုပြီးတော့ကျမတို့ဝေးခဲ့တာရှိပါနော်ဟုတ်ကဲ့အဲ့ဒါလည်းမှားခဲ့ကျွန်တော်ဝေခံရလိုက်မှားခဲ့ကျွန်တော်ဒီမှာတစ်ခါရဲပေါ့နော်ဒါ public မှာကျွန်တော်တို့ပြောချင်တာကဒီတော်လည်းရဲ့ထူးခြားချက်တွေကိုကျွန်တော်ပြောချင်တာပေါ့နော်ဆိုတော့ဟိုတကယ်နိုင်ငံရေးကုလူတွေမှန်းဆတာတွေလည်းမှားခဲ့တယ်ပေါ့နော်ပြောရရင်မင်းအောင်လာအောင်ဂျင်းထဲတဲ့လူတွေလည်းမှားခဲ့တယ်လို့ကျွန်တော်တို့ပြောချင်တယ်သိရလားအားသိရတယ်ဟိုပဲဒီတော်လိုင်းကိုကျမတို့အခုတည်ဆောင်နေတယ်နိုင်ငံတကာလည်းတွတ်ဆရလည်းမှားလည်းဘာလို့ဆိုတော့ကျမတို့စပြီးတော့ CRPH ပေါ်တယ်ဘာနဲ့တူလဲဆိုတော့ကျမဒီမှာခုနေပြောမယ်ဒီလားကျမတို့ကပြောလို့ဆိုတော့clear လို့ပေါ့နော်ဥပမာအိမ်တဲ့အိမ်မှာဗျာဟိုအဖေနဲ့အမေနဲ့ကိုဖမ်းသွားလို့ကလေးတွေကခြေဆောင်ပြီးတော့ကငါတို့ဖေနဲ့မေနဲ့ကိုပြန်ပေးလေပေါ့သိရမလားဆိုပြီးတော့အဲ့လိုမျိုးစူပူရာတဲ့မပေါ်ပါဘူးဆိုပြီးတော့ဟိုတာသမန်သားတွေမှပြောခဲ့ကြဒါပထမကာလပိုင်းတွေကစကြဝဠာခံပြင်းတယ်ပုံမလေးပြောလို့ရှိရင်ဒီလိုမျိုးငါတို့က visioning မရှိတဲ့သူတွေပေါ့အဲ့လိုမျိုးအတွေးခေါ်နေဒီတော်လိုင်းရေးမှာပါလာကြတာဟုတ်ဘူးပေါ့ငါတို့တိုင်းပြည်မှာဘာလို့အဲ့နေဟိုတိတ်မှာဘာတွေမှားခဲ့လဲရှေ့ကိုဘယ်လိုပြန်ဆောင်သွားရမလဲဆိုငါတို့ကောင်းကောင်းသိရဆိုတာကိုတို့ကျွန်တော်ပြဖို့ဒုလာရယ်ပေါ့နော်ဒုလာရယ်ဆိုတော့အဲ့ဒါကိုကျွန်တော်တို့အတတ်နိုင်ဆုံးစူးစမ်းပြီးတော့နိုင်ငံတကာနဲ့ engage လုပ်အဲ့တော့နောက်တဲ့အခါမှာဘာမှအရေးကြီးလဲဆိုခုနရှေ့မှာပေါ်လေးလို့လည်းပြောသွားရယ်ပေါ့နော်တော့ဒီမိုကရေစီစနစ်ရဲ့အခြေခံကပြည်သူလူထုပဲဖြစ်တယ်။ကျမတို့ဒါကိုယုံကြည်ရဆိုရင်ဒီမိုကရေစီစနစ်ကိုယုံကြည်ရင်လူ့ရဲ့အင်အားကိုနိုင်ငံရေးသမားမှ short track လို့မရဘူး။ဆိုတော့ကျမတို့ short track ခဲ့။ဒါကအရင်ရေးကြည့်တယ်လို့ကျမတို့မြင်နေပေါ့။ဒါကြောင့်အခုချိန်ထိတည်ဆောင်လာတာက NUG ကတအုပ်ဖြစ်တယ်။ရုပ်ောက်ခံထားတဲ့လွတ်တော်ကိုယ်စားလှယ်တွေဖြစ်တယ်။ဒါတပိုင်းပဲဒါပေမဲ့ပြည်သူလူထုမပါလို့ရှိရင်ကျမတို့ဒီ unit တာကာလကိုဘယ်လိုမှအချက်တန်းနိုင်ဘူးဆိုတော့အញ្ញတ်တင်ကြတယ်။ဒါကြောင့်ကျွန်တော်တို့တွေ့ဆုံတိုင်းမှာအားလုံး online ကနေပဲဖြစ်ဖြစ်ပေါ့နော်အခု in person ကြောင်းရင်ပဲဖြစ်ဖြစ်ကျွန်တော်တို့ကပြည်သူလူထုနဲ့တွေ့ဆုံမှုကိုကျွန်တော်တို့အလေးထားပြီးတော့ဆောင်ရွက်ပါတယ်။ဆိုတော့ဒါကကျွန်တော်တို့ရဲ့တန်ဖိုးထားမှုလည်းဖြစ်တယ်ဆက်ပြီးတည်ဆောင်သွားရမယ်ဒါဒီမိုကရေစီစနစ်အတွက်ပေါ့နော်ဒါဒလေလည်းဖြစ်တယ်အကျင့်ကောင်းဒလေကောင်းလည်းဖြစ်တယ်လို့ကျွန်တော်တို့ဒီလိုပဲယူဆအဲ့တော့နှစ်ချက်ပေါ့ကျွန်တော်တို့ကလူထုကိုတွေ့ဆုံရင်းနဲ့ကျွန်တော်တို့ကအလူဝင်ရှာဝင်းနေလို့ကျေးဇူးတင်ပါတယ်ဆိုပြီးတော့အလူလာခံတာမဟုတ်ဘူးဟိုပြောချင်တာတင်ချက်နော်နောက် appreciation လုပ်ချင်တယ်နောက်ပြီးကိုယ့်ရဲ့တူးချင်းတယောက်ချင်းစီကစလို့အစုအဖွဲ့ပေါ့နော်ဒီအင်အားတွေကိုကျွန်တော်တို့ကဒီပေါင်းစည်းမှုအားတွေကို short track စေချင်တယ်ဒီအင်အားတွေကြောင့်ကျွန်တော်တို့ဒီလောက်တည်ဆောင်လာနိုင်တာဖြစ်တယ်အခက်ကလည်းပဲမသွားတွေးရလဲဆိုတော့အခုကျွန်တော်လည်းဟုတ်ပြီးတော့ကြိုးဆိုတယ်
ထားပါတော့ဆူတောင်းပေးတယ်ဆိုတဲ့ဟာကြီးကကျွန်မဝမ်းသာပါတယ်ဒါပေမဲ့ကျွန်မကိုယ်ပေါ်မှာကိုလေးလာတယ်လို့ကျွန်မခံစားရတယ်ဒီမျောလင်းချက်တွေဒါတွေကကျွန်မတို့တာဝန်နေပါတာဝန်ကိုရှိလာတယ်ဒီတာဝန်ကိုဥမာဆိုပါစို့လူဆိုတော့နည်းနည်းတာကာလထဲမှာဟိုအတက်နည်းမြတ်တတ်ကြတယ်ရှိစိတ်တည့်ရပိုင်းဆန်ရရရောလက်တွေ့ practical ကြုံရတဲ့နိုင်ငံရေးအနေထားတွေဥမာကျွန်တော်တို့နိုင်ငံတကာဆက်ဆံရေးမှာဆိုရင်လည်းပဲခုနမြေပြင်မှာမြေဆိုင်နေရတဲ့ PDF တွေလို့မိရှုခံနေရတဲ့ဘဝကဘာသူရသားတွေလို့မျိုးမဟုတ်ပင်လည်းလေကျွန်တော်တို့ကလည်းကျွန်တော်တို့ရင်းကျွန်တော်တို့ခံနေတဲ့တုံ့တွေ့နေရတဲ့ဒုက္ခတွေထုတ်ပြောလို့မရတာရှိဘာလို့ထုတ်မပြောလဲဆိုထုတ်မပြောရက်လို့မပြောဘာလို့ဒီလူတို့ကမိရှုခံနေရတယ်နေ့တူကဘောနောဘုံဘယ်ဘုံကျဲခံနေရတယ်ဒီလိုနေသားမျိုးမှာကျွန်တော်တို့ကဒီလိုကြုံရတာတွေထုတ်ပြောလို့ရတယ်စင်မပြေဘူးပေါ့နော်ရှက်စရာလည်းကောင်းတယ်အားလည်းနာတယ်ဒါပေမဲ့အဲ့ဒါတွေကကြတော့လူသားတွေဖြစ်တဲ့တော့ကျွန်တော်တို့ရင်ထဲမှာတော့ရှိပြောပြောရဲကြိတ်ခဲဖြစ်တယ်နော်အဲ့တော့ဒီဟာတွေကြောင့်မို့လို့လည်းပဲဟိုကျွန်တော်တို့ကပြောမှဆိုရင်ကျွန်တော်တို့ရဲ့ဒီတာဝန်ဟိုတရားတွေကတခါကြိုက်ဘူးငါတာဝန်ယူရတာတာဝန်မှတ်ကြည့်ရလားဆိုတဲ့အားဖြင့်လူမှုတွေအောက်မှာကြိတ်ခံရလေကျွန်တော်တို့တော့ကပရက်ရှာပုံဖြစ်တယ်ခုနဒီတော်နိုင်ရာငြင်းပြီးမှရမယ်ဆိုတာလည်းကျွန်တော်တို့သိအဲ့မဲ့ပကတိအခြေအနေကပြီးကျင်တယ်လည်းမပြီးအဲ့ဒါတော့ရှိတရားပဲဒါကိုလက်ခံမအောင်ရလိုက်တော့ကျွန်တော်တို့စားတွက်ကြတာတော့ဒီဒီကောင်းလေးကိုကျွန်တော်တို့က6လလောက်အတွင်းတော့မနိုင်လို့ရှိရင်တော့မနိုင်တော့ဘူးဆိုပြီးတွက်ခဲ့သေးတယ်အဲ့ဒါလေမင်းတို့သိပါလေဆိုတော့အဲ့လည်းမှားခဲ့တယ်တရားမှားခဲ့တယ်ဘာကုလဲဆိုတော့6လလောက်ဆက်တောင်းခံနေတယ်ဒါဆက်လောက်အောင်မရသေးဘူးဒီကောင်းလေးမနိုင်ဘူးငါတို့လည်းမနိုင်ဘူးဆိုတော့ဆက်ပြီးတော့လူကြီးရဲ့ resilient ပေါ့နော်တော့အားနှစ်နဲ့ချိန်ပြီးတော့တက်လာတဲ့ချိန်မှာနောက်6လနောက်တစ်နှစ်လောက်နေတဲ့ချိန်မှာနည်းနည်းပုံပြီးတော့နိုင်ငံတကာကနည်းနည်း appreciate လုပ်လာနောက်မှအချိုးကိုတခုကမှဖြစ်လဲဆိုတော့ကျွန်တော်တို့ PDF ကိုထူတောင်းပြီးဆိုပြီးတော့တရားဝင်ကျင်ညာတဲ့ချိန်ပဲအဲ့ဒါကလည်းပဲကျွန်တော်တို့တည်တွင်းရဲ့လိုအပ်ချက်တော်လည်းရဲ့ပေးထားချက်ပေါ့နော်ပေးထားချက်တွေအများဖြစ်ခဲ့တယ်ဒါပေမဲ့တစ်ဖက်မှာကြာတော့ကျွန်မနိုင်ငံတကာကပြရားပေးနေတယ်ဒီဒီ PDF နဲ့ပတ်သက်လို့ပေါ့နော်ဆိုတော့ကကြာတော့အဲ့မှာလည်းပဲကျမတို့ကဝန်ကြီးဌာနတွေအတွင်းရေခုနပြည်တွင်းကတော်လိုင်းရေလိုအပ်ချက်တွေကြားမှာကျမတို့တော်တော်လေးကြီးညင်နိုင်တာရေပေါ့ဟုတ်ပြီ PDF ကိုဘယ်လိုနှုတ်ဆက်နေလဲဆိုတော့နောက်တစ်ခုကဒါဟာခုနလက်နက်ကင်တော်လိုင်းရေကိုပြောကြတယ်ပေါ့လက်နက်ကင်တော်လိုင်းရေကိုပဲရွေးချယ်ပြီးတခြားတခြားသောနိုင်ငံရေးကြီးတာတွေကိုဆွလုံလိုက်တာလားဆိုတဲ့မေးခွန်းတွေပေါ့အကျက်ဆိုင်တဲ့မေးခွန်းတွေကျမတို့အများကြီးရင်ဆိုင်ရတယ်မီဒီယာတွေကမေးတာလည်းရင်ဆိုင်ရတယ်ခုနတန်တမန်တွေကနေပြီးတော့မေးတာလည်းရင်ဆိုင်ရတယ်အဲ့ဒီမှာကျမတို့က message ပေးတာမှားလို့ရှိရင်ပွားမစိပြေလာမှားလို့ရှိရင်ဒီတော်နိုင်ရေးကိုပုံဖြတ်တော့လို့ဖြစ်သွားတာမျိုးပေါ့ပုံဖြတ်ဖို့စောင့်နေကြတဲ့အင်အားစုတွေလည်းရှိတယ်အင်အားစုတွေကခုနစစ်ကောင်စီပို့တာလို့ကပဲပေါ့နော်ပြောရမယ်ဆိုလို့ဆိုတော့ဒီကြားထဲမှာကျမတို့ကဒီဟိုဘယ်တော့မှမဖြစ်ခဲ့တာပေါ့နော်ခုနနိုင်ငံရေးနဲ့စစ်ရေးနဲ့ပေါင်းဆက်တဲ့တော်နိုင်ရေးကမအိတ်တွေတုန်းကလည်းရှိလို့ရှိခဲ့တယ်ကျမတို့လူငယ်တွေအကြောင်းသားတွေတွက်ဖို့ပဲကြတယ်ဒါတသက်ခုနပါတီပေါ်လစ်တစ်ဆာတသက်တော့ရတယ်ဆိုတော့ဒါစုံချက်ကမရှိခဲ့ဘူးပေါ့နော်ပြောရမယ်ဆိုလို့ရှိရင်ဆိုတော့ဟိုဒါကတော့ငင်းငယ်ညီလာကမှပြန်စုံလာတော့စုံချက်တစ်ခုတစ်မျိုးပေါ့လေဒါကတပိုင်းပေါ့ဒါပေမဲ့တော်လိုင်းရေးစာတွေကဒီလို organize ဖြစ်ဖြစ်နဲ့စီရင်နိုင်ငံရေးတန်တမန်ရေးကိုခက်ချက်ညီညီသွားခဲ့တာကဒီအချိန်ကဒါရထူးခြားချက်လို့ကျွန်တော်တို့မြင်တယ်ဒါကိုကျွန်တော်တို့ပုံဖြတ်ခံလို့ဘုံကမဖြစ်ဘူးပေါ့နော်အဲ့ဒါတစ်ချက်နောက်ဒုတိယတစ်ချက်ကကြတော့ဘာလဲဆိုအဲ့ဒီပုံမှာခြေခံပြီးတော့ကျွန်တော်တို့ move လုပ်ခဲ့ကြတယ်ပေါ့နော်အဲ့တော့โอ้ตัวเราอ่ะเฟเมรีพั้นกันอ่ะโหลฉิ่งส่งมุ่งเลยคลีนี่ไม่ออกรู้สรว่าปะพวกกูเลยเว้ยตัวเราคุณน่ะต้ายตาตัวไหนแน่ๆกายอภิสิทธิ์นี่เนี่ยเยอะตัวเราด่าปีแก่งาเนี่ยอถวยมายาแก่ได้สัสๆไปปอนเนาะงาใหญ่ๆนี่ล่ะมาจุ๊บไปได้จ้ะส่งไปจ้ะต้ายตาข้างส่งมีชื่อเยอะอ๋อส่งขึ้นไปส่วนตัวเราอ่ะดีเดต้าเนี่ยปีไปโคลงยาอ่ะถ้าเส้นสักกันดีไอ้ไดมั้ยเนาะမျိုးပုံมานี่ไม่ยารู้ရှင်ตัวเราต้ายตาตัวไหนแน่ๆกายนี่ชื่อเนี่ยมาปีไปแล้วပလုံရတယ်စကားပြောရတယ်ဆိုတော့အဲ့ဒီမှာကျွန်တော်တို့စပြီးတော့စကားပြောကြတယ်ဒီလိုတော့ဖြစ်ပြီဘယ်လိုဆက်သွားကြအောင်လဲတစ်ဖက်မှာကလည်းပဲ NCA ကပြတ်သလားမပြတ်သလားမသိဘူးအာနာသိလိုက်တဲ့ချိန်မှာအာနာပဲသိနေတာဘူး NCA အကြောင်းလည်းမပြောဘူးဘာလို့မပြောဘူးလာရွေးကောက်ပွဲကမတမာမှုကြောင့်လို့ဒါအာနာသိမှလည်းဆိုပြီးတော့ပြောတာဒါပဲဆိုတော့ကျန်တဲ့အပိုင်းကကြတော့သူကဒီတိုင်းသားတော်တိုင်းလက်နက်ကင်ဖွဲ့စည်းလို့လည်း NCA နဲ့တော့ထုတ်ထားလို့ရပြီလို့တွက်ထားပါတော့လေကြောက်ဒါပေမဲ့လက်တွေ့မှာတော့အားလုံးကလက်တွေ့နိုင်ငံရေးပေးထားချက်အပေါ်မှာသူမိသူဟန်နေပေါ့နော်သူ့အတိုင်းအဆအလိုက်တော့ပေါင်ဝင်လာကြတယ်တစ်ချက်ကတော့ကျွန်မဒီနေရာမှာလဲပဲပေါ့နော်အကျေစုတင်အောင်ပြောလို့ကျွန်မတို့ကိုလက်ခံပေးထားတယ်နောက်ပြီးတော့လုံခြုံမှုတွေပေါ့နော်ကာကွယ်ရင်ပေးခဲ့ကြတယ်
တိုင်းသားတော်နိုင်ငံနဲ့ကာဖွဲ့စည်းနေပြီးအားလုံးကိုလည်းကျွန်မဒီနေရာနေတော့ကျေးဇူးတင်ကြအောင်ပြောလို့သူတို့က safe space မပေးရင်ကျမတို့ဒီဒေါ်လာရေးဒီလောက်မရောက်လာဘူးနော်။နောက်ကျမတို့ကို Federal Democracy ချတာပေါ့။အဲ့တော့နောက်ထပ်တစ်ခုရှိတယ်။တိုင်းသားတော်နိုင်ငံနဲ့ကာဖွဲ့စည်းနေပြီးအိတ်ကာလကကြုံခဲ့ကြရတဲ့သင်ခန်းစာတွေပေါ့နော်။နောက်ပြီးတော့ကျမတို့ဒီမှာပေါ့ဆိုပါစို့ဒီမှာတိုင်းရင်းသားတွေပေါ့မှာရှိတဲ့မယုံကြည်မှုတွေကလည်းပဲအများကြီးရှိတယ်ဆင်ဖြစ်ဆိုတော့ဒါကနေချင်းညာနဲ့တိဆောက်လို့ရတဲ့ကိစ္စတော့မဟုတ်ဘူးယုံကြည်မှုတိဆောက်တဲ့ trust building ဆိုတာအခုစကားပြောအခုတော့ယုံသွားပြီဆိုပြီးလုံးလို့ရတာမဟုတ်ဘူးเนาะဒါကအတူတူတွဲပြီးအလုံးလုံးရင်းနဲ့တက်တင်ပြကြရတာဖြစ်တယ်စကားလုံးနေနဲ့ဘလောက်ပြောပေါ့เนาะဆိုတော့ကျွန်တော်တို့အခုဒါတော့လူတယောက်ချင်း individual relation မှာတော့ trust building ဆိုတာတော်တော်ခက်တဲ့ကိစ္စအဲ့တော့လူအဖွဲ့အစည်းလူအတိုင်းဝိုင်းနဲ့ဒီ identity တွေလုံးလိုက်ရပြီးတဲ့ဖြစ်ခဲ့တဲ့ပြိပခတွေဈာတဲ့မှာဖြတ်တန်းခဲ့ရတယ်ကျွန်တော်တို့တိုင်းသားတွေနဲ့မြန်မာနိုင်ငံရဲ့အင်အားစုတွေကြားထဲကယုံကြည်မှုတည်ဆောက်ရတယ်ခက်ခဲဆုံးကိစ္စတွေတခုလို့ကျွန်တော်တို့ပြောလို့ရတယ်ပေါ့နော်ဆိုတော့အမှဆိုးရင်ကအခုရှိတယ်အဲဒီတိုင်းသားတော်လည်းနဲ့အခွင့်အရေးတွေနဲ့အကယ်၍ဒီတိုင်ပွဲဟာ NLD နဲ့ရွေးကောက်ခံ NLD နဲ့စစ်ကောင်စီနဲ့ဈာထဲကဖြစ်တဲ့ပြဿနာပဲလားဆိုပြီးတော့အစပိုင်းမှာဒီလိုတော်တော်တန်ရာရှိပါတယ်ဆိုတော့ကျွန်တော်တို့ကပြောတယ်မဟုတ်ဘူးဒီတစ်ခုလည်းပေါ့ဒီဟာလေးတစ်ခုလည်းကိုဖြည့်ရှင်းလိုက်ရုံနဲ့လည်းပဲကျမတို့မြန်မာနိုင်ငံရဲ့ပြဿနာဟာဖြည့်ရှင်းပေါင်းမှာမဟုတ်ဘူး။ဒါကဘာကိုပြနေလဲဆိုတော့စစ်တပ်ရဲ့တရုတ်တကံကိုပြတဲ့အစ်ဒါကတင်းပြီးတော့ပြောချင်တာကငါတို့ဟိုတုံးတစ်ချောင်းကန်ပြီးတော့ပေါ့နော်ထိုင်ဆိုတိုင်းထားဆိုတာအဲ့လိုမနေတော့ရိုက်ထုတ်လိုက်မယ်ဆိုတော့အပေါက်ဖက်ချိုးတာပဲပေါ့နော်။ဆိုတော့ဒီလိုပဲကျမတို့ကနားလဲဒါကဒီ delay ကြီးကိုကျမတို့ဒီတစ်ခါမှာတော့ဖွင့်ပြလို့မရတော့ကျမတို့ဒီကောက်ကိုဝင်ခဲ့တယ်ကျမနိုင်ငံရဲ့ပြတ်တမ်းမှုအများပြောစရာတော့မလိုပါဘူး။ဒါပေမဲ့2008ကိုကျွန်တော်တို့ကြိုက်လို့ဝင်ခဲ့တာမဟုတ်ဘူး။တခြား alternative တစ်ခု space တစ်ခုအဲ့ဒီမှာတိတ်ပြီးတော့မရှိကြတော့ဘူး။ခုနကွဲပန်းနေစစ်ပန်းနေပေါ့နော်။ခုနထောက်လျှောက်ဖမ်းလိုက်ပြန်လွတ်လိုက်ခုနပြောသလိုတော့နိုင်ငံတကာရဲ့ PR တွေပေါ့နော်။တိမ်ညွတ်မှုတွေရဲ့တိုင်းဝိုင်းပြီးတော့ဖြစ်လာတဲ့အနေအထားမှာကျွန်တော်တို့2008အောက်ကနေလေ55ရာခိုင်နှုန်းတော့ငါတို့ကတော့ဘူးပူစားပြီးလို့ရတယ်။55ရာခိုင်နှုန်းကတော့ဒီဂျိုပေါ့လေနော်။ဒီလိုကဒီ space ရပါငါတို့ဟိုလူထုအတွက်တကယ်ကိုစစ်စစ်မှန်မှန်လေးလုပ်နေတာဒီမှာလည်းကောင်းတာလုပ်လို့ရတာလေးတော့ရှိသေးတယ်ဆိုတဲ့အနေအထားနဲ့အဲကျမတို့လည်းဝင်ရကြတယ်နော်ဆိုတော့အဲ့မှာငါကောင်းတဲ့ချက်ကပါလဲဆိုတော့ကောင်းတဲ့ချက်ကပါလဲဆိုတော့ democracy ကိုကျမတို့နည်းနည်းနီးစမ်းလို့ရတယ်ကျမတို့ပြည်သူလူထုကကျမတို့ကိုဘယ်လိုထိန်းချောင်းမလဲဆိုတာကိုကျမတို့လက်တွေ့ထိန်းချောင်းခံရတဲ့ရတယ်တွေ့ကြုံရတယ်ဘု25ရာတိုင်းတော့ရမှာမဟုတ်ဘူးသူတို့ကထိန်းချောင်းခံပါလဲမဟုတ်ဘူးသူတို့ကဟိုတယောက်တည်းကပဲထုတ်လိုက်တွင်းလိုက်နဲ့သွားနေတဲ့သူတို့တော့ဘယ်လိုပဲဝင်ထိုင်နေနေတို့တော်တွေမှာထိုင်နေလဲဒီမိုကရေစီကြောင်းသိမှာမဟုတ်ဘူးတို့တော့ကျွန်တော်တို့ကပြည်သူလူထုစီကနေပြီးတော့မဲတောင်းခဲ့ရတဲ့တို့တော်ပြည်သူလူထုဖြစ်တာကအရန်တာသွားတယ်ကျွန်တော်တို့မြင်တယ်ဘာလို့လဲဆိုတော့အာနာသိန်းနဲ့အာနာသိန်းလိုက်ပြီးပေါ့နော်ဆိုပြီးတော့ကျွန်တော်တို့ဒီစီဗင်ထဲမှာပိတ်မိနေတဲ့အချိန်မှာတရက်တော့ line တွေပြတ်သွားတယ်ဖုန်း line တွေလည်းပြတ်တယ် internet line တွေလည်းပြတ်တယ်ခုန TV တွေလည်းမရတော့ဘူးပေါ့နော်ဘာဖြစ်မှန်းမလဲမသိဘူးကျွန်တော်တို့ channel ကိုအပြင်ဘက်ကနေစိတ်ကားနေတယ်ပိတ်လိုက်နေပေါ့နော်ဘာလို့မှမလဲမသိဘူးဖုန်းတွေလည်းတော့မရတော့ဘူးဆိုတော့အချိန်ကျွန်တော်တို့ပြန်အများကြတဲ့အချိန်ပေါ့နော်ဘာလို့မှလည်းပေါ့နော်ကျွန်တော်တို့မှန်းထားတာကအဲ့ဒါမဟုတ်ဘူးဖြစ်တကယ်တကယ်ကျတော့တားမယ်ဆိုတော့သိတယ်ဒါပေမဲ့ဒီလိုပိတ်လိုက်မယ်လို့ကျွန်တော်တို့မသိဘယ်မှာတားမလဲဆိုတော့လွတ်တော်ရဲဟိုသွားတဲ့ခါမှာကျွန်တော်တို့ဟိုကပေါ့အဝင်စားအပေါ်လေးယူသွားနောက်ပြီးတော့စေစာဒီတိုင်းဆောင်သွားလို့ကျမတို့မှာရတယ်လွတ်တော်ကုစင်ကပြင်းတော့ပြင်းထားတယ်ရှင်ဒါပေမဲ့အဲ့ဒီကမှပိတ်ခင်းပြီးခံမှုမဟုတ်ဘူးကြည့်ဒီလွတ်တော်ကားတန်းတွေရောပါတယ်ရောပြင်းပြီးဒါပေမဲ့ထူးခြားတာတခုကပါလဲဆိုတော့ကျမတို့ဒူးဥပဒေလာတယ်ကျမတို့ဝင်ပေးထားတဲ့ကားပတ်ဆိုတာပြန်သိမ့်သွားတယ်ပို့ကားနဲ့ကိုမတော်နေတဲ့အတူပေါ့နော်အားလုံးဒီလိုမျိုးဟိုပေါ့ family လောက်ပေးထားတဲ့ခါနေပဲတော်ပါပေါ့နော်ဆိုတော့ကျမတို့ကားနဲ့ဘယ်နဲ့ပြေးရတဲ့ဒီလေးရကားပတ်စီပြန်သိမ့်သွားတယ်အတူတူပဲသွားစီနေတယ်တီးကြစီသွားစီနေတယ်တမျိုးတော့တမျိုးပဲဆိုရနေတာအဲ့ဒီကနေပြီးတော့ဟိုပြင်ထားတယ်ပေါ့လေမနေ့ကျလို့ရှိရင်လည်းပဲလူကြီးကြောက်ပဲလမ်းမပိတ်ရင်လည်းရက်လိုက်နောက်သမရနဲ့အတိုင်မြင်ငန်းနဲ့ကတော့ဒါကျမလာနိုင်တယ်သူတို့မလာလဲတွတ်တော်ဖြစ်အောင်ပေါ့ဆိုရအောင်သူတို့ကပထမနေ့အဲ့လိုမှလာတော့ကျမအဲ့တွတ်တော်ထဲမှာအဲ့လိုဖြစ်အောင်လုပ်ရင်တွတ်တော်ထဲမှာကျမတို့ကပိတ်ခံထားရတယ်အဲ့အတွက်ကြိုတင်ထားဖို့ပဲကျွန်တော်တို့ပြင်ထားတာဒါပေါ့ဒါပေမဲ့အဲ့ဒါဥရတာလားမဖြစ်တာတော့မသိဘူးပေါ့ကျွန်တော်တို့ဟိုပိတ်ပြီးတော့အလိုအင်တာနက်လိုင်းကြီးလည်းဖျက်လိုက်တဲ့အနေထားမှာကျွန်တော်တို့တော်တော်လေးတော့နောက်တစ်ခါဒီလိုဆက်သွယ်ရေးတွေပြက်ခင်ကျွန်တော်တို့မလုပ်ကြမလဲပေါ့နော်ဆိုတော့အဲ့ဒါကိုကျွန်တော်တို့ဟိုစဉ်းစားခဲ့ကြတယ်
အဲ့မှာဖုန်းတွေပြန်ဖွင့်လာရောဘာလို့မလဲဘာလို့မလဲဆိုဝင်လာတာကျွန်တော်မဲဆန္ဒနေရပြည်သူလူထုတွေကျွန်တော်တို့ထင်းကြောင်းသွားတာအဲ့ဒီပြည်သူလူထုတွေအဲ့ဒါကိုကျွန်မဟိုလေအရန်သဘောကျတယ်ဟိုဒီမိုကရက်တစ်ယောက်အနေနဲ့တော်တော်သဘောကျတယ်ဒါကြောင့်လည်းပဲဟိုပထမအဆင့်မှာအားလုံးသိကြပါလိမ့်မယ်เนาะဒါမှဒီငါတို့ရဲ့မဲတွေကိုလေးစားပါဆိုရဲဟာစစ်တပ်ကိုပြောတာမဟုတ်ဘူးကျွန်မတို့ကပြောတာကျွန်မဒီလိုပဲခံနေတယ်ငါတို့မဲပင်လို့မဲပင်မဲတောင်းတော့ကတော့ဒီကန်းကိုတောင်းခဲ့ပြီးတော့အခုအားလားသိတော့မှာဟိုလက်ဒီလေးဆိုတော့တွေ့မယ်ဆိုရဲအပေါ့ပဲတဲ့ဟုတ်လားဒီလိုနမ်းပြီးတော့ဖုန်းတွေနဲ့ချင်းလိုက်တာမဲဆန္ဒနဲ့ကလူတွေပါပဲဆိုတော့ you know ကိုဆမဆမတော့ကိုကျွန်တော်တို့ပို့လိုက်တာနေပြီးတော့ပို့လိုက်တာလွတ်တော်တက်ဖို့နော်အိမ်ပြန်လာဖို့မဟုတ်ဘူးပြန်ပြန်လာဖို့ဟုတ်တော့ဒါကအရန်ကောင်းတဲ့ကိစ္စပဲကျွန်တော်တို့မိသားစုတွေကစားလဲဒီလိုက်လို့ပြန်ရဲ့ပြန်လာကြည့်အဲ့မှာအရန်လေကိုကလောလောဆယ်ကိုကတော့ပြန်ခွင့်တော့မလားလို့တွေးနေတဲ့အချိန်မှာတို့ကမဟုတ်ဘူးပြန်ရဲ့ပြန်လာကြည့်ပေါ့နော်ဒါဒါမဲပြီးပြီးတော့လွတ်လိုက်တာဖြစ်တယ်ဒီလိုမျိုးဟိုချက်ကလေးနဲ့ကလေးလိုမောင်းထုတ်ပြီးတော့ပြန်လာလို့မရဘူးဆိုတော့အဲ့မှာကျွန်မတို့ကလူလူကပေးရခွန်အားပဲလွတ်တော်ကိုစနေလေးကိုရအောင်နောက်တအောင်ပေါ့နော်ခွန်အားလည်းဟုတ်တယ်လို့အတောင်ပူရှိပါသလားဆိုတဲ့ဟာကိုလည်းကျွန်တော်တို့ပူပြီးတော့ကြည့်ရတယ်ဆိုတော့နည်းနည်းလေးပေါ့နော်ဝင်းဒိုးသေးသေးလေးပါတကယ်ကဒီ5နှစ်တာကာလမှာရှိရဲ့ဒီ relation ပေါ့ပြည်သူလူထုနဲ့ခုနကပြောတဲ့သူ့ရဲ့လေးကောက်ပြန်ရောက်တယ်လွတ်တော်ကိုစနေလေးနောက်ပြီးတော့ဒီ democracy ကိုအခြေခံတဲ့ state society relation ရဲ့ကြရပါတော်တော်လေးကောင်းအခုကျွန်တော်တို့ကို drive လုပ်နေတာဒါပဲလို့ကျွန်မနောက်တစ်ခါမှလဲဆိုတော့ထူးကြတာပါဒီတော့လည်းမှာဒါမဲပေးခဲ့တဲ့သူတွေကြီးပဲလားဆိုတော့ဟုတ်ဒီရွေးကောက်ပွဲမကြိုက်ဘူး NLG လည်းမကြိုက်ဘူးမဲမပေးခဲ့တဲ့သူတွေအများကြီးရှိခဲ့ရှိခဲ့တယ်အခုတက်သွားလို့ရတဲ့သူတွေပေါ့နော်ပြီးခဲ့တဲ့9နှစ်တုန်းကမကြိုက်ကြဘူးသို့တော့မကြိုက်တာမကြိုက်တာပဲဒီဒီမိုကရက်တွေကဒီမတရားလုပ်ထားတဲ့အများပြည်သူရွေးကောက်ပွဲမြောက်ခံထားတဲ့ပေါ့နော်အစိုးရတဲ့ကိုဒီလိုလုပ်တာသူတို့လည်းမကြိုက်ကြဘူးမကြိုက်ရတော့တော့မလို့ပြောချင်တာဒီတော်လည်းရဲ့ပါဝင်မှုတွေတော့ base ကိုပြန်စစ်ဆေးကြည့်ပါအရန်ဘာကြောင့်ဘယ်လောက်ထိကျေရီဖြစ်လာတယ်ဆိုရက်အနေဒီလူတွေကငါတို့မမပေးခဲ့ဘူး NLG ကိုပဲဖြစ်ဖြစ်ပေါ့နော်မပေးခဲ့လို့ငါတို့လည်းမဆိုင်ဘူးလို့သူတို့မနေခဲ့ကြအောင်ဒီအမှန်တရားနဲ့တကယ် democratic norm စေပေါ်မှာသူတို့ရပ်တည်ပြီးတော့ဒီဒေါ်လာရေးမှာ2020မှာကျွန်တော်တို့ကိုမကြိုက်တဲ့လူတွေရှိတာသူတို့ကိုယ်တိုင်လည်းပဲဒီဒေါ်လာရေးမှာထပ်လောင်းပြီးတော့ပါဝင်ခဲ့ကြတယ်ဒါလည်းချက်နောက်တစ်ခုကတိုင်းသားဒေါ်လာရေးနဲ့တိုင်းဖွဲ့စည်းအင်အားစုပေါ့နော်ဆိုတော့ကြဲကြဲပြန့်ပြန့်ကြီးကိုပါဝင်လာတယ်ခုနအစီလက်မှတ်ရေးထိုးထားတဲ့တိုင်းနာဒေါ်လာရနဲ့ကအဖွဲ့အစည်းတွေလည်းပဲပါလာသူလက်မှတ်ရေးထိုးထားခြင်းမရှိတဲ့အဖွဲ့အစည်းတွေပေါ့နော်အခုဆိုပို့ပြီးတော့ကြဲကြဲပြန့်ပြန့်ပါဝင်လာကြတယ်ကျွန်တော်တို့လည်းတွဲပြီးတော့ statement ထုတ်တာရှိတယ်တိုးတော့တီးကြစီ statement ထုတ်တယ်ပါတဲ့ content တွေနဲ့အဲဒီဒီ federal ပေါ်မှာထားတဲ့သဘောတရားတွေနောက်စစ်အနာသိမ်းမှုပေါ်မှာထားတဲ့သဘောတရားတွေကတော့အတူတူပဲပေါ့နော်ဒီလိုမျိုးတွေတွေ့လာရတယ်ဆိုတော့တော့ရရဲ့ဒီတော်လှန်ရေးရဲ့အကောင့်ကတအူးကောင်းတယောက်ပေါင်းပစုတစ်ခွက်ပေါင်းနဲ့မဟုတ်ဘူးဆိုတာကိုကျွန်တော်တော့အဲနှလုံးသွင်းစီအားလုံးစုပေါင်းပြီးတော့ဒီတော်လှန်ရေးကနေပြီးတော့နောက်ထပ်နိုင်ငံတော်အသစ်တစ်ခုကိုကျွန်တော်တို့ဘယ်လိုကြွားကြအောင်လဲဘယ်လိုနှုံးဆက်တန်ဖိုးတွေနဲ့ကြွားကြအောင်လဲအတိတ်ကဘာတွေဖြစ်ခဲ့တယ်ပေါ့နော်အတိတ်ကိုအပြစ်ပြောလို့မဟုတ်ခဲနဲ့အဒီအတိတ်မှာရခဲ့တဲ့အမှားတွေကနေပြီးတော့ကျွန်တော်တို့ဘယ်လိုသင်ခန်းစာလုပ်လဲအပြစ်ပြောရင်တော့အပြစ်တယောက်ကိုတယောက်ပုံမြင်ရုံနဲ့တော့ကျွန်တော်တို့ရှေ့ဆက်တာမှာမဟုတ်ဘူးလူတွေဖြစ်တဲ့အတွက်ကြောင့်မို့လို့ဆုံးဖြတ်ရတာရွေးချယ်ရတာအေးချချက်တွေကြားမှာတရားရတိုင်းလုံးလူတရားရှင့်တရားလုံးကြိုက်တဲ့ရွေးချယ်မှုမျိုးတွေမဟုတ်ခဲ့တာတွေတော့အများကြီးရှိတာပေါ့လေဆိုတော့ဒါကတော့သဘာဝပဲဆိုတော့ဒီအခြေအနေကိုဖြတ်တန်းခဲ့ထားတဲ့ဒီတော်လှန်ရေးကကျမတို့ကိုယ်တူချင်းစီကစလို့ပေါ့နော်ကိုယ်အမိနာမှာရှိတဲ့ဒီတယောက်ချင်းစီလူအတိုင်းပိုင်းအားလုံးကပြန်လည်အတိမတ်ပြုမှုတွေနဲ့သွားဖို့လို့လုပ်ရဲလို့ကျမတို့မြင်တယ်အဲ့ဒါဒီတော်လှန်ရေးရဲ့ထူးကဲတဲ့မြစ်သားတာလည်းဖြစ်တယ်ကျမနဲ့ဒီတော်လှန်ရေးအတွက်တည်းမဟုတ်ဘူးတော်လှန်ရေးတော့ကာလကျမတို့ရဲ့အတိုင်းပြည်အစ်စ်ပြည်တော်စုအစ်စ်ကိုပြန်လည်ထူထောင်တဲ့အခါမှာဒီမုံစံတက်မိုးတွေနဲ့ပဲကြွားကြရလိမ့်မယ်လို့ကျမတို့ယုံကြည်တယ်ပေါ့နော်ဆိုတော့ဒီမှာအားလုံးလာပြီးတော့စုစည်းကြတယ်အဲဟိုဟိုဒီပါရောက်ဒီမှာအတိုင်းဝိုင်း community တွေမှာလည်းပဲ diverse တအားဖြစ်ပါတယ်ဟိုကျမတို့ကောင်းကောင်းကြည့်ရဲ့အရင်ရင်ကလည်းဒီပါရောက်လို့ရှိရင်လည်းပဲဟိုဟိုပြောဒီလိုစုစည်းဖို့ဆိုတာလည်းတော်တော်လေးခက်ကြတဲ့အနေအထားမျိုးလေးရှိတယ်နော်သို့တော်ဒီတော်လှန်ရေးမှာလာပြီးတော့ส่งจ้ะไอ้อะไรเนี่ย more or less ป่ะอเนเนี่ยอะญาတော့จมารู้บาเปียวอารมณ์ห่าไอ้ติเนี่ยน้าเลยหมู่นี่တော့ตีสอบနိုင်တယ်ဘုံရန်သူဟာဘသူလဲจมารู้တိုင်းပြီတယ်จมารู้ဘုံတိုင်းလိုက်အတွက်ချင်းချင်းရှာရှာကြီးအားလုံးရှိကြတယ်လို့จมารู้မြင်ပါတယ်ဆိုတော့ဒါကိုဆက်ပြီးတော့จมကကယ်ရီလုပ်သွားစေခြင်းနဲ့နောက်ပြီးတော့မတူကွဲပြားမှုတွေအပေါ်မှာจมารู้ပြည်တွင်းမှာရောပြပမှာရောပေါ့နော်ဟိုဟိုမတူကွဲပြားမှုတွေရှိကြလိမ့်မယ်ဒီအပေါ်မှာတော့ဟိုจมารู้ကလက်ခံတတ်ဖို့လိုလို့လေလို့ကျမတို့မြင်ဒီလိုမတူကွဲပြားတာဟာပြဿနာမဟုတ်ဘူးဟိုအလှတရားလည်းဖြစ်တယ်เนาะဆိုတော့ဒီဟာတွေကိုကျမတို့ manage လုပ်နိုင်နေနေကျမတို့အောင်မြင်မှုတွေပို့ပြီးတော့နည်းနေလေလို့ကျမတို့
မြင်တယ်ဆိုတော့အခုဒီဒေါ်လာရေးရမှာလဲစစ်ကောင်စီကိုပြုတ်ချနေရင်အပြိုင်နဲ့ထဲမှာပဲကြားပါလိမ့်မယ်အခု NCC ဆိုတာပေါ့နော်အသင်းဖွဲ့တွေလည်းစုံနေငင်းရခုံရတယ်တခါတခါ decision ကြားဖို့လည်းခက်တယ်ဒါပေမဲ့ကျမတို့ကအမြဲတမ်းအားပေးတယ်စိတ်ညစ်တဲ့ကြားရတဲ့အားပေးတယ်ဘာလဲဆိုတော့တောင်းတယ်တောင်းတယ်ပေါ့နော်ဆိုတော့ဒီလိုအလေးထားတစ်ခုတော့ကျမတို့ရအရင်ကဆိုရှိမှမရှိတာပဲ debate လုပ်တဲ့အလေးထားကိုကြောက်ကြတယ်လေငင်းခုံလုပ်ချင်ကိုယ့်ရဲ့ဟို opinion ကို express လုပ်ရမှာထဲစားလို့ရှိရင်ကိုကစိတ်ထဲကပဲကြိတ်နေပြီပြီးတော့မှသာမကြိုက်တဲ့ဟာမျိုးပြောမှာဒါပေမဲ့အဲ့ဒီအစားကခုခုနေနေထုတ်ပေါ်ပြီးတော့ platform တစ်ခုမှာဆွေးနွေးကြရတယ်အရင်းပုံကြရတယ်ပြောဆိုကြရတယ်ဆိုတာဟာအစိုးရအကောင့်ကိုကျမတို့မြင်တယ်ဒီပေါ်မှာ tolerance ပေါ့နော်ဒါဒီ political tolerance ဘယ်လောက်ရှိလဲခု principle ကိုလည်းတစ်ဖက်ကခိုင်ခိုင်နဲ့တစ်ဖက်မှာလည်းပဲကျမတို့ဘယ်လောက် tolerance ထားမလဲဆိုတာကိုဒီ dollar ရေးက testing လုပ်နေတယ်ဆက်သက်နေတယ်လို့ကျမမြင်ဒါကိုပဲဖြတ်သန်းရင်းနဲ့ပဲလူ့ဖွဲ့စည်းရာတဖြည်းဖြည်းကြီးကျက်တဲ့ democratic society တစ်ခုကိုသွားနေကြတယ်သွားကြရတယ်လို့ကျမဒီလိုနားလည်တယ်ပေါ့အဲ့တော့အဲ့ဒီပုံမှာခြေခံပြီးတော့တော်လိုင်းအင်အားစုတွေကြားထဲမှာကိုယ်ကိုယ်ကပြဖြစ်အောင်လုပ်တာတွေလည်းမရှိဘူးလားဆိုတော့ရှိတယ်ခုက unity ကိုပြတ်အောင်ကျမတို့ရဲ့ဘုံရန်သူပြောက်သွားအောင်လုပ်ဖြစ်လာနိုင်တဲ့ risk တွေလည်းရှိဆိုတော့ဒီလိုသွားနေရင် talent နဲ့ပဲဒီ risk တွေကိုလည်းကျမတို့ကညံနေတဲ့ခါမှာသတိထားရမယ်လို့ကျမတို့ကတော့မြင်တယ်ပေါ့ဘယ်လိုပြောပြမှုတွေ exercise လုပ်နေတဲ့တစ်ဖက်ကသွားနေတဲ့ဘုံရန်သူပုံမှန်ကြောင်းကိုမပြောက်ဖို့လုပ်နေတယ်ကျမတို့အင်အားစုတွေကြားမှာတော့အရေးကြီးအဲဒါတော့လေအဆုံးမရဖို့ပေါ့နော်ဘယ်ဘယ်ဟာပဲဖြစ်ဖြစ်ပေါ့အဲ့ဒါအရေးကြီးတယ်လို့ကျမတို့မြင်တယ်ဆိုတော့အဲ့တော့ဒီနှစ်နှစ်တာကာလမှာဘာရခဲ့ပြီလဲဆိုရင်နိုင်ငံရေးအရဆိုရင် Federal Democracy Charter ကိုကျမတို့ရခဲ့ Part 1လို့ Part 2လို့ရှိတယ်မနိုင်ငံရေးနဲ့ဒီနေ့လို့အများကြီးပေါ့ကျမ Part 2ကတော့နည်းနည်းကုန်ပါချက်ဖြစ်ပုံနဲ့တကယ် State Building နဲ့တွားရမယ် Democratic Principle တွေနဲ့ပတ်သက်ရင် Part 1မှာကျမတို့အရင်ပြောတာမရှိသလောက်ပါမရှိသလောက်ဒါကကျမတို့27ရာစုပြင်တော့တော့မရခဲ့ဘူး။ဘာလို့လဲဆိုတော့ဟိုစစ်တပ်အဝင်ထိုင်ပြီးတော့ Federal နဲ့ဟိုပြည်နယ် Constitution တွေတော့မပေးတင်ဘူးပေးတင်တယ်ဆိုတာကျွန်တော်တို့အစိုးရလွတ်တော်တက်မတော်အစုပွဲတွေမှာလုံးဝမပြတ်ခဲ့ဘူး။အဲ့ဒီဟာမြင်းလို့ကျွန်တော်တို့လွတ်တော်ကတက်တက်အစိုးရတက်တက်တက်မတော်ကတက်တက်အဲ့ဒီအစုပွဲကမှတစုပေါ့နော်။ဒီအထဲမှာ Federal Principle တွေကိုလက်ခံနေဆိုရင်ကျွန်တော်တို့ကလွတ်တော်ဘက်ခြမ်းကဆွေးနွေးတယ်။ဟို Federal Constitution ရှိမယ်။သက်ဆိုင်ရာပြည်နယ် unit တွေမှာလည်း Constitution ထက်ရှိရပါမယ်။ဆွဲလို့ကဆွဲလို့ရတယ်အာမဟုတ်ဘူးကွန်စတီကျူနစ်ဆိုတာတခုတည်းရှိတာမဟုတ်ဘူးဖက်ဒရယ်မှာအဲ့လိုမဟုတ်ဘူးဖက်မဟုတ်ဘူးဘဝကကွန်စတီကျူနစ်ဆိုတာကွန်ဖက်ဒရယ်နဲ့ဖက်ဒရယ်နဲ့လည်းမတည့်ခွဲတာလည်းဖြစ်ပြန်နောက်ပိုင်းကျတော့ငင်းခုံရင်းနဲ့ဗာပြစ်တာလဲဆိုတော့အတူတူတည်တာပဲပေါ့နော်သူတို့ဒါလေးလာထားပြီးဒါတည်တယ်ပေါ့အတမင်သက်သက်မပေးချင်လို့မပေးတာပေါ့နော်ဆိုတော့အမျိုးတွေတော့ပြန်ပေါ့နော်ဆိုတော့ပြောချင်တာကျွန်တော်တို့အများကြီးဒီ၅နှစ်မှာတီးခံပြီးတော့ဖြတ်တန်းခဲ့ရတာဒီဒေါ်လာရေးမှာကျွန်တော်ရဲ့တီးခံမှုကရက်သွားတယ်ဒါလည်းပြည်သူလူထုကျွန်တော်တို့ပြောချင်တာတချို့စိုးရိမ်နေကြတာရှိတယ်ပေါ့နော်ပြန်လှည့်မလားဘယ်နှောင်းချက်အောင်ဘယ်ပြန်သွားတော့မလို့ဘာလို့ပြန်သွားမှာလဲဆိုတော့ဒါအရန်ကိုတေချာတဲ့ကိစ္စလည်းဖြစ်တယ်ဒီလောက်လည်းရှေ့ရောက်နေပြီလူ့ဖွဲ့စည်းကလည်းရှေ့ရောက်နေပြီပြည်သူလူထုကလည်းရှေ့ရောက်နေပြီကြံခဲ့တာဒီစစ်တပ်အဲ့တော့ကြံခဲ့နေတဲ့စစ်တပ် institution အနေနဲ့ကတော့သူတို့ကသူတို့ refer လုပ်ပြီးကျွန်တော်တို့လူ့ဖွဲ့စည်းနဲ့ live ပါလာဖို့ပဲလိုအပ်တယ်လို့ကျွန်တော်မြင်တယ်ပေါ့အခုဆိုဒီ better program လေးရှိလာတယ်ဒါပေမဲ့တိကျဟိုဥဆောင်နေတဲ့ဘောင်ကြီးဖိုင်းကသူတွေတက်တစ်ရှိမှလာတယ်ဒီဒီတက်မလို့ပါလေကျွန်တော်တို့ဒီလိုမျိုးနဲ့ပေါ့နော်ဟိုတသားရဖြစ်တဲ့တက်မလို့တကယ် reform လုပ်ရမယ်တက်မလို့တရားကိုဥဆောင်နိုင်မယ်ဒီလိုတော့ကျမတို့ဒီနေရာလည်းဆက်ပြောချင်တယ်သူတို့မင်းအောင်လာတယောက်ပဲဟိုအတည်ပြီးတော့မဟုတ်တယ်ဒီတက်တိရှိဖို့လိုတယ်ပေါ့နော်ကျမတို့အရက်သားတွေလက်နဲ့မရှိရပြည်သူလူထုကတော့ဟိုကတနေ့နဲ့တနေ့ချိတ်ချောက်ခံအသက်တွေပေးပြီးတော့ဟိုဒီလိုရုံးကန်နေရတာဘာမှယာရုအတွက်မှမဟုတ်ဘူးဘာစီးစိမ်ဥစ္စာအတွက်မှမဟုတ်ဘဲနဲ့ပေါ့နော်ကိုယ့်အသက်တွေပေးနေကြတယ်ဆိုတော့တကယ်ကိုသူရအောင်ဖြစ်မှာပါတကယ်လို့ဒီတက်ကိုသာ reform လုပ်ပြီးတော့အခုပြည်သူလူထုသွားနေတဲ့အကြောင်းလေးမှာ live ပါလာမယ်ဆိုလို့ချင်းဒီ data ကြီးကမထနိုင်ဘူးလားပေါ့နော်တိုင်းပြည်ကိုနေနဲ့ကဲတင်နေတာလေဒီခါလည်းဒီလိုနေကဲတင်လို့သိနေလို့ကျွန်တော်ရနေတာပေါ့ဆက်မကဲနေကဲတင်တဲ့ဟိုပဲလို့တာပေါ့နော်သူဘုသူ့ကဲတင်နေလားလည်းတော့မသိဘူးကြောက်တော့ကြောက်တော့ဆိုတော့အဲ့တော့ကိုကိုကလည်းကက်တင်ရရောက်မယ်ကို့လူအဖွဲ့စည်းလူတိုင်းဝင်းနဲ့တိုင်းပြည်ကိုလည်းကက်တင်ရရောက်မယ်နောက်တက်မတော်ကိုသိချစ်တယ်ဆိုတက်မတော်ကိုလည်းကက်တင်ရရောက်တော့မယ်ဆိုတော့အဲ့ဒီလိုမျိုးသူတွေကမျိုးတော့ကျမတို့လူတွေအမှန်ပဲဒီလိုသာပေါ်လာလို့ရှိရင်ကျမတို့ခုနပြင့်ပြက်နေတဲ့ရင်းနှီးပိတ်ဆက်ရမယ်ဟာကြီးကအချိန်ကာလတိုးသွားမယ်ရေပြုတ်အပ်တယ်လည်းနှဲသွားမယ်တက်တယ်လည်းအများကြီးကက်တင်နိုင်မှာဖြစ်တယ်ဆိုတာအရင်ကြည့်ရအဲ့တော့သူတို့မလုပ်လို့ရောကျမတို့ကရက်နေမှာလားဆိုတော့မဟုတ်ဘူးကြာပြည်သူတို့ကဒီ realize ဖြစ်လာအောင်လို့ကိုကျမပြီးခဲ့တဲ့တစ်နှစ်ကလည်းပြောမှုပါတယ်နော်ပြည်သူလူထုကသူတို့ရဲ့လွတ်လပ်မှုနဲ့ခွင့်ရေးတွေကိုပြန်ရဖို့လို့ပေါ့နော်။ဘာလို့ဆိုပိဆက်ဖို့အဆင်သင့်ဖြစ်နေပြီဆိုတာ။ကျွန်တော်အလားပြောရတာပေါ့။ဒီလူလူရဲ့အဝါကိုမြင်နေရတယ်။တကယ်လည်းပိဆက်နေကြတော့အခုချိန်ထိလည်းပဲအခု
ဟိုဟိုတွေးအေးသွားပြီလားတို့ဘာလို့ညာတို့စိတ်ကူကြရတယ်ရှိတယ်နော်ဒါပေမဲ့လူလူကသူ့ space တာပေးပေါ့နော်သူပေါင်ဝင်နိုင်မဲ့ participate လုပ်နိုင်မဲ့ space တာပေါင်းပေါင်းပေးရင်ဘယ်လိုပေါင်ဝင်ခဲ့ကြတယ်လဲဆိုတာခုက silence strike လို့ခေါ်မျိုးပါကျွန်တော်တို့တက်တည်ကြရပေါ့နော်ဒါတော့ပတ်စံပေးတာမနိုင်တော့လို့လားမသိဘူးနည်းခွက်လာတယ်ဆိုတော့တိတ်တော့ပါတော့လည်းလည်းထွက်လာတယ်အဲ့လိုမျိုးဘယ်လိုလဲဘယ်လိုလဲဖြစ်သွားတယ်အဲ့နေတာဖြစ်သွားတယ်ဆိုတော့ဒါကတော်နိုင်ရဲ့ပေါ့နော်ဟိုအောင်မြင်အောင်မြင်အောင်ချင်းရဲ့အကြောင်းတရားတွေနဲ့ပြည့်စုံကျွန်တော်အဲ့ဒါကိုမြင်တယ်မြင်ပြီးရဒီကအလုံးလဲဒီလိုမျိုးလဲမြင်မိကြလိမ့်မယ်တော့ကျွန်တော်တော့အယုံကြည်တယ်အဲ့တော့အော်ရှေ့ရှေ့ဝေးတော့ကျွန်မအများကြီးတော့ပြောလို့ခုနမင်းကနေမေးတဲ့ခါမှာတိကျနေတာတွေကိုပုံဖြေရတာကျွန်တော်တို့ကပုံပြီးတော့အဆင်ပြေမယ်လို့ထင်တယ်အဲ့တော့ဟိုဒီတီတူလူလူနဲ့အခုလိုမျိုးတွေ့ရတာကဒါကောင်းမွန်တဲ့ဒီမိုကရက်တစ်အမိထအခုလည်းပဲဖြစ်တယ်လူခံဖို့လာတာမဟုတ်ပါဘူးကျွန်တော်လူကြောင်လို့စီမံမန္တာစီတော့အောင်ဆိုတော့ဆက်ပြီးတော့လည်းပဲဘာလို့လဲဆိုတော့တီတူလူလူစီကနေလာနေတဲ့ဒီပေါ့နော်တော်နိုင်ရမုံငွေတွေကြောင့်ပဲပြည်သူလူထုကကျမတို့ကိုထိန်းကြောင်းနိုင်တယ်လို့ကျမတို့မြင်တယ်လို့နော်ဟိုပြောရမယ်ဆိုလို့ရှိရင်အဲ့တော့ပြည်သူလူထုတော်နိုင်ရေးဒါသာဖြစ်နေတာပေါ့ဆိုတော့ပြောရမယ်ဆိုဒီတော်နိုင်ရေးကနေပြီးတော့ဟိုထောက်လဲထောက်ပြန်ဖြစ်သွားမှာလားဆိုတော့ဆိုးရင်တော့ကဟိုလေထိန်းထားရရောက်တယ်လို့ကျမတို့မြင်တယ်ပေါ့နော်ဆိုတော့အဒီသဘောပါပဲဟိုအစိုးရတရက်နဲ့ပြည်သူလူထုကခေါင်ခါရနေပြန်ပြီးတော့တည်ငင်တဲ့ကာလမှာဆိုတော့ဖုန်းနဲ့ဆောင်းနဲ့ service တွေပေးတယ်ဆိုတော့ပုံစံမျိုးနဲ့သွားကြရတယ်လို့ဒီတော်နိုင်ရေးကလူလူတော်နိုင်ရဖြစ်တယ်ဆိုတော့လူကခုနပြောသလိုလူကိုယ်တိုင်ပါနိုင်တဲ့သူကပါတယ်အလုံးလုံးပြီးတော့ဟို financially ပါနိုင်တဲ့သူကပါတယ်လောအားပေးတဲ့ကြားတဲ့သူကပေးတယ်လက်ကြီးပဲအသက်ပဲပေးလို့ရသူကအသက်ပေးသွားတယ်ပေါ့နော်ဆိုတော့အနေထားတွေဆိုတော့ဒီလောက်ပို့ပြီးတော့ unify ဖြစ်တဲ့အားကောင်းတဲ့တော်နိုင်ရမြမသမိုင်းမှာဟိုဟိုဟောတယ်သူကရတော်နိုင်ရဖြစ်တယ်အဲ့တော့ဒါဆိုနိုင်ငံတကာမျက်နှာစာမှာပြန်ကြည့်ကြဆိုဆိုပြီးကြည့်မယ်ဆိုရင်လည်းဒါကုလသမဂ္ဂလုံခြုံရေးကောင်စီက resolution ကလည်းပဲလွတ်လပ်ရေးဟာပြီးနောက်ဝင်နေရမြန်မာပြည်နဲ့ပတ်သက်တဲ့ resolution ကတော့ project ဖြစ်တယ်ဆိုတော့ဒါကလည်းပဲလူထုကိုပုံပြလိုက်တာတစ်ခုလေကျမတို့ဒါလည်းပဲကျမတို့မဟုတ်ပါဘူးဒါပြည်သူလူထုရဲ့ဒီလိုကြမ်းကြမ်းခံနိုင်စွမ်းကြောက်ပြီးပြင်းရင်သိမှတ်ပြုလာရတယ်နောက်ပြီးတော့လုံခြုံရေးကောင်စီဆိုတာ video တွေနဲ့သွားကြတဲ့ဘောနော်အဖွဲ့အစည်းကြီးဖြစ်တယ်ဒါကိုကျမတို့အင်းနားချင်းနိုင်ငံတကာနိုင်ငံဖြစ်တဲ့အဲ့ဒါတိရုံနိုင်ငံပုံနိုင်ကိုကြာကျွန်တော်တို့ YouTube ချက်ရတာနှစ်ခုရှိခဲ့ပါ UK ကိုကျွန်မလာတဲ့အကြောင်းလေးကအဲ YouTube ချက်ဆက်ပါ UK ကပန်ပရိုဂျက်ဖြစ်တယ်လုံခြုံရေးကောင်စီ resolution ကိုပထမဦးဆုံး zero draft လုပ်ပြီးတော့ကျွန်တော်တို့စခဲ့တာပါ UK PR နဲ့ကျွန်တော်တမတ်ကြီးဦးကျော်မိုးထွန်းနဲ့ကျွန်တော်တို့နဲ့စခဲ့ကြတယ်တုံးနေလို့အဲဒီကအမြင့်ဆုံးတော့တင်ထားတာပေါ့ဗားရက် process ဒီလိုပျော့ပျော့လေးတော့ဘုံတော်တင်းတင်းချန်တယ်ပါတယ်ဒါပေမဲ့ဟိုဘက် security council ရဲ့ရောက်သွားတဲ့ခါကျတော့ UK ချက်ဆက်နှစ်ခုရှိတယ်resolution ကိုဘယ်လိုနည်းနဲ့ပဲဖြစ်ဖြစ်ထွက်အောင်လုပ်လာ။ဒါမှမဟုတ်ကိုလိုချင်တဲ့ terms and condition တွေတုံးနေရမှာ။မရရင်အမှမရရင်ဒီလိုဆိုပြီးပြောရမလားဆိုရင်ကျမတို့ reach ချင်တာရှိပါ။ politics ကအဲ as a choice ပေါ့နော်။ဒီကိစ္စ reach ချင်တာရှိပါ။ကိုလိုချင်တဲ့အပြည့်တော့မရပါဘူး။ဒီ resolution ကအပြည့်တော့ဟုတ်။ပို့တော်လည်းပဲ remarkable ဖြစ်တယ်ပေါ့နော်။တကယ်ကိုဟို binding ဖြစ်တယ်ပေါ့။ resolution ဖြစ်တဲ့အတွက်ကြောင့်မို့လို့ကိုလိုချင်တဲ့တုံးနေအပြည့်မရပါမယ် level အနည်းဆုံးတော့ခုနအကြံဖတ်မှုတွေရတတ်ဖို့လုပ်ရမယ်ဆိုတဲ့အမျိုးတွေပေါ့နော်ဆိုတာတွေကိုတကယ် UN လုံခြုံရေးကောင်စီရဲ့အဖွဲ့ဝင်တွေကြားထဲမှာအဲကျမတို့တွေဒါ resolution ပေါ့လေဆုံးဖြတ်ချက်တွေချလိုက်နိုင်တဲ့အနေအထားဖြစ်သွားတယ်ဆိုတာကလည်းပဲအဲနိုင်ငံတကာမျက်စောင်ကတော့ဒါပြုကြားတဲ့ပြုကြားချက်လို့ကျမတို့ပြောလို့ရတယ်နော်ဆိုတော့ဒါကလည်းပဲဒါကိုဆက်ပြီးတော့ကျမတို့ carry လုပ်သွားဖို့လို့ရှိတယ်ပြူလာတဲ့အကြောင်းရင်းက MP ကိုလေဒီအတွက်ကျွန်တော်တို့အခြေစစ်တင်ရှိရအကြောင်းလဲပြောကြားမှုပါဖြစ်တယ်နော်ဆိုတော့ဒီအကြောင်းတရားတွေကြောင့်ကျွန်တော်တို့ဒီလာရဲအနောက်ဘက်ကကြတော့ဒီတော်နိုင်ကြီးကကြာလာလို့ကြာလို့မဖြစ်ဘူးဆိုတော့ခိစားပါနော်ကျွန်တော်တို့ပုံကအဒုက္ခတွေပုံများလာတယ်ဟိုစစ်တပ်ကတော့ဘူးဆိုင်အောင်လို့ဒုက္ခမရောက်ရအောင်ဘုံကျဲတာဟိုဒီကံဒုက္ခတွေများနေလေပါတယ်ကကျွန်တော်တို့အန်ယူဂျီပုံကရောက်လာနေပြီတော့ဖြစ်ပါတယ်ဆိုတော့ဒီလိုမျိုး pressure တွေကြာလေလေညာလာနေကျွန်တော်တို့ဖြစ်အောင်လို့မရဘူးပေါ့ဒါကြောင့်မို့ကျွန်တော်တို့အင်ဂျင်နီယာနိုင်ငံလေးနဲ့လည်း engagement တော့လုပ်တယ်ပုံမှန်လည်းပြောရရင်မအောင်ဘူးမအောင်ဘူးဟိုကျွန်တော်တို့ဘယ်လိုတော့မရဘူးပေါ့နော်ဆိုတော့တို့တို့ governance ခဏလေးနေလေပူမီတာလေးတီကျိုးကျွတ်ပြကြတာလေးတော့ရှိတယ်ဒါပေမဲ့တကယ်လိုအပ်တဲ့ mask ပေါ့နော်အများကြီးပါလားအားလုံးတွေ့ပါလားဟုတ်ပြောစရာလည်းမလိုဘူးရှင်နော်ဒီလိုမှတော့ဒီ message ဖေးသားရဲ့သဘောတဘာဝအရာထပ်ဖြစ်ခြင်းရှိတယ်။ဘာလို့ပြောဟိုလောက်လာလောက်ကြတာတွေတွားလိုက်ပြန်လိုက်တွေရှိတယ်နော်။
အခြေကျွတ်နေတယ်။ဒါပေမဲ့အခုစစ်ကောင်စီရဲ့အာဏာသိမ်းတာပေါ်မှာတကယ်ပြောပူတီအောင်လို့ကတအားကြီးမြင့်လာတာ။မျိုးစုံစောနော်စီးပွားရေးကြောင့်မတားဘဲနဲ့လူတို့ရေးကြောင့်ရောဘုံမီကျဲကြောင့်ရောစီးရေးကြောင့်ရောရောက်လာကြတဲ့လူတွေကအလိုလိုပဲဖြစ်ဖြစ်ပေါ့လေတရားဝင်ရဆက်ဆက်တော့တော့ immigration လောက်နဲ့ညည်ရတဲ့လူတို့ကဖြစ်တယ်ဆိုတော့ကျမတို့ကလည်းချိန်လုံးတောင်းပန်နေတာအင်ဂျင်နာချင်းနေတယ်လေဆိုတော့ကျမတို့ရေရှည်မှာတော့ကျွန်တော်တို့စိတ်စိတ်ပဲဒီဟာပေါ်မှာတုံးပြီးတော့ခုနကကျမတို့ရဲ့နိုင်ငံရေးအရာနော် PR လုံးလုံးလောက်လာတဲ့အဲ့တော့ကျမတို့ကတော့ညံ့ကျင်နေဆိုတာအဲ့ဒါပေါ့နော်ညံ့ကြာလေလေ pressure ကကျမတို့ကိုကြောက်နေတယ်အဲ့တော့ဟိုလေဒီလိုလိုနဲ့စိတ်ဆင်းမှုတွေဒီ MD ကအချိန်ဆွဲထားမှာလို့စိတ်ဆင်းမှုတွေကျမတို့အခုဆိုဟိုပြေးလိုက်ထိုင်နေဘူးဟိုနိုင်လိုက်ခြင်းပေါ့နော်ဆိုပြောရမှာဆိုဆက်လက်ပြီးတော့အချိန်နောက်တည့်ရက်ဆိုနောက်တည့်ရက်ကျမတို့ကတာဝန်တွေကြီးရယ်နောက်တည့်ရက်ဆိုနောက်တည့်ရက်အသက်သွေးကြွေးတွေပေါ့နော်ရင်းနှီးနေရတယ်ပိတ်ဆက်နေရတယ်ဖြစ်တယ်ဒီတော်နိုင်ကာလာတောင်းလုံးကအလုံးသိရတယ်ဘယ်တိတ်တာရနေတာတော့မဟုတ်ဘူးပေါ့နော်ဟိုတောင်းတာအပ်တဲ့အရာလည်းမဟုတ်ဘူးဒါတောင်းဟိုဘယ်လိုပြောမလဲတောင်းလို့ရှိရပေါ့နော်ကျွန်တော်တို့ sense of responsibility ရကျွန်တော်တို့ဝင်ပြီးတော့တောင်းထမ်းဆောင်ကြတာဖြစ်တယ်ဆိုတော့လူတွေကလည်းဒီအတိုင်းပါပဲကိုတက်နိုင်တဲ့ by possible means ပေါ့နော်ဖြစ်နိုင်တဲ့များလေးရဲ့အခုဦးချင်းတယောက်ချင်းစီကကျွန်တော်ကလည်းကျွန်တော်ကနိုင်ငံရေးတောင်းလုံးရပါလာဖြစ်တယ်နိုင်ငံတောင်းလုံးမရှိဘဲနဲ့တောင်းမှပဲတောင်းဝင်နေကြတဲ့ပြည်သူလူထုတွေကလည်းရှိနေတယ်ဆိုတော့အ ਨੇ ဆုံးတော့စိတ်ပန်းဆိုင်ရာစိတ်ပင်ပန်းမှုတွေကလူတိုင်းကခံစားနေကြတာဖြစ်တယ်เนาะဒီမှာဒီကဖြစ်ပြက်နေတဲ့အနေအထားတွေပေါ်မှာကြည့်ပြီးတော့အဲ့တော့ကျွန်တော်တို့ကဒီတော်နိုင်ရေးကငင်းငင်းအောင်မဖြစ်မယ်ဆိုတော့ကျွန်တော်တို့လည်းပုံပေါက်လက်ခံတယ်ကျွန်တော်တို့ကိုယ်တိုင်လည်းအမတန်မှငင်းငင်းကိုပြည့်ပြက်ချင်ဒါပေမဲ့ပြီးပြီးရောတော့လုပ်လို့မရဘူးပြီးရပြီးရောဆိုပြီးတော့လွတ်ချပြီးတော့လုပ်လို့တော့မရဘူးခုနကကျွန်တော်တို့မှာ political path တွေရှိတယ်နိုင်ငံရေးအရာ compromise လုပ်လို့မရတာရှိအဲ့ principles တွေရပေဟာလောက်ကိုတော့ကျွန်တော်တို့ရှော့ပေဟာမရှော့ဘူးပြည်သူလူမှလည်းဒီသဘောထားရှိနေတယ်လို့ကျွန်တော်တို့ထင်ပါတယ်အဲ့တော့အဲ့အတွက်ကြောင့်မို့လို့အခုဆက်လက်ပြီးတော့ပေါ့နော်ဒီဒေါ်လာရေးတစ်နှစ်ကာလ2023ဟာဘာကိုပြတာလဲကျွန်တော်တို့ရဲ့စာမိုးကဘာကိုပြချင်တာလဲဆိုလို့ချင်းတစ်ချက်ကကျွန်တော်တို့တွေကဒေါ်လာရေးကိုအတွန့်ရှည်ပါလိမ့်ဆိုရဲမဟုတ်ဘူးဆိုတော့ဒီမှာဖြတ်ပြီးတော့ message ပေးချင်တယ်ပေါ့နော်ဒေါ်လာရေးအတွန့်ရှည်လို့မရဘူးကျမတို့အများဆုံးဖြတ်မှပြဒါပေမဲ့ပြီးဖြတ်ရင်လည်းပြီးပြီးတော့ဖြတ်လို့ရတာမျိုးမဟုတ်ဘဲနဲ့တစ်နှစ်တကြဖြစ်နိုင်ခြေတွေကိုစမ်းစစ်ပြီးတော့ပေါ့လက်ရှိအနေအထားနောက်နိုင်ငံတကာအနေအထားနောက် PDF ဆိုရင်လည်း PDF ရဲ့စုဖွဲ့မှုအနေအထားပေါ့နော်စစ်ကောင်စီရဲ့ရန်သူရဲ့အင်အားဓာတ်တွေကိုကျမတို့ကအကြည့်လဲသုံးသပ်ပြီးတော့မှဒီတစ်နှစ်အတွင်းမှာတော့ကျမတို့ကဖြစ်တင်တယ်အများဆုံးတော့ဒီအဆုံးဟိုပါပေါ့အဆုံးသတ်နိုင်တဲ့အဆုံးဖြတ်ဖြစ်တဲ့နှစ်တော့ဖြစ်ဖို့လိုတယ် stage တစ်ခု at least တက်ဖို့လိုတော့လို့ရဲဆိုတာကျမတို့ရဲ့အားဖြတ်မှုပေါ့။ဆိုတော့တချို့လိုမီဒီယာတွေမှာရောအဲဟိုဆိုရှယ်မီဒီယာတွေမှာရောပေါ့နော်။တချို့တော့ interpretation လေးနည်းနည်းလွဲနေတာလည်းရှိတယ်။ဒီမှာကျမတို့ခါရဲလည်းပြန်ပြီးတော့တက်မှတ်ပေးခြင်းပါတယ်။ဘာလို့လဲဆိုတော့ဒီ false hope ဖြစ်မှာဆိုလို့ပေါ့နော်။ဒီဒီတစ်နှစ်ဆိုပြီးမှလာခဏခဏလည်းကျမတို့လာမေးကြတယ်။ဟုတ်ကျမတို့ပြောရတာအဆုံးတက်ဖို့လို့အဆုံးအဖြတ်နဲ့တော့ဖြစ်ရမယ်။ဒီဘယ်သူနိုင်နိုင်တယ်ရှိတယ်ဆိုတော့နည်းနည်းတော့ clear ကဖြစ်တဲ့ stage တစ်ခုကိုတော့ရောက်အောင်ကျွန်တော်တို့ကြွားကြပါတော့အဲ့ဒီဟာတော့ကျွန်တော်တို့ပြောနိုင်တယ်အဲ့ဒီတော့ကျွန်တော်တို့မိကုံညံကိုစူးစမ်းသွားကြမယ်ပေါ့နော်ဆိုပြီးတော့ဒါပြည်သူလူထုလည်းကျွန်တော်တို့လည်းခွန်အားပေးခြင်းပါတယ်ကျွန်တော်တို့လုံးစီရပိုင်စီရရှိတဲ့မဟာမိတ်ဆက်ဆံရေးနဲ့ပတ်သက်တဲ့ကိစ္စတွေနိုင်ငံတကာရေးရာနဲ့ပတ်သက်တဲ့ကိစ္စတွေရမုံဝင်ရှာဖို့ရေးကိစ္စတွေနောက်ကျွန်တော်တို့အတွင်းပေါ့ဒီ NUG အတွင်းမှာလည်းပဲကျွန်တော်တို့အချင်းချင်းလည်းပဲဟိုပြောရရင် review တွေလုပ်ကြပါတယ်ကျွန်တော်တို့ဘလောက် effective ဖြစ်တယ်ဖြစ်ဘူးလေကဗင်းရဲ့အနေထားဘယ်လိုရှိလဲ။ Now interministerial meeting တွေကဘယ်လိုမျိုးရှိနေလဲဆိုတာလိုပဲကျမတို့ကအရန်ကို diverse ဖြစ်တဲ့အဲအစိုးရတည်းရဖြစ်တယ်ပေါ့။ဆိုတော့ဒီဟာလေးတွေလည်းကျမတို့တောင်းနေဒီကြားရတာတချို့ကျတော့ online အစိုးရလည်းမတူဘူးဆိုပြီးပုံပဲကြားရတယ်ရှိရပေါ့နော်။မှန်တော့မှန်ပါတယ်ဟို online အစိုးရတည်းရလည်းတော့မတူဘူး။တိုးတော်လည်းပဲ online ဆိုပြီးတော့လည်းလုံချင်တာလုံချင်ရလုံမယ်ဆိုပြီးတော့လုံလို့မရနော်။အစိုးရတည်းရဆိုတဲ့အနေထားပဲကိုကနိုင်ငံတကာမှာရောအကလေးလုံးကငါတို့ကတရားဝင်အစိုးရဖြစ်တယ်လူတို့ကယူကောက်ပြန်ရောက်ခံရတာဖြစ်တယ်ဆိုတော့ဒီအစိုးရတရားနဲ့အဲ tight တဲ့နဲ့ rules and regulation တွေအဲဒီပြည်ထောင်စုရောမြေသားတွေရောရှိအောင်လေကျွန်တော်တို့လုပ်ရတာဖြစ်တယ်နောက်ပြီးတော့ဒီ dollar ရေးပြီးသွားလို့ရှင့်လည်းပဲကျွန်တော်တို့ပို့ဘက်ကပြီးတော့ထားခဲ့လို့ရမှာပေါ့ဘူး not transitional ကိုရောက်လာမဲ့ handover ကိစ္စတွေအထူးပါကျွန်တော်တို့ကစဉ်းစားပြီးတော့အလုပ်ပတ်ဆောင်ရွက်နေကြရတာဖြစ်ပါတယ်ပေါ့နော်ဆိုတော့ဒါတော့အတက်နိုင်ဆုံးကျွန်မ in brief ပေါ့လို့နော်ဒီ energy ရေးသွားနေရတဲ့ try ရောတော်လည်းရဲ့အနေထားကိုရောကျွန်တော်အနေနဲ့အဲညှောက်ရတာဖြစ်တယ်နောက်တစ်ခုကတော့ကျေးဇူးအထူးတင်ရှိတဲ့အကြောင်းပြောလို့ရတယ်အဲဆက်လက်ပြီးတော့ဆုစုစစည်းညီညွတ်ညွတ်နဲ့ပေါ့နော်ဆက်လက်တောက်ခံပေးကြဖို့လို့လည်းပဲကျွန်မအနေနဲ့ကတော့မေတ္တာရပ်ခံလို့ဖြစ်ပါတယ်လို့ကျွန်တော်ကတော့ကျွန်မအမေဖြေကြီးကနေပြောမှာပဲတစ်ဆင့်နဲ့အဲမိတာဖြေတာလောက်ပြီးတော့ဆက်ပြီးတော့ပြောတော့ပါမယ်နော်ကျေးဇူးများကြီး